မယူပါပဲနဲ့ဒဏ်ရာတွေလည်းရတယ်ကိုကမပေးပါပဲနဲ့လေသူလိုချင်တာတွေယူသွားတယ်ကဲတော့ cheers ငါထွက်သွားတော့မှာပါမနေရုံနဲ့နာပါကွာနေရဟောင်းလေးတစ်ခုကိုယူမိုက်ပြီးငါလက်တွေချင်းသူပါငါပြတ်သွားတော့မှာပါလို့တာနဲ့ကြည်လာတာလမ်းခွဲမသွားခင်တဲ့ကွယ်ဖို့အတွက်ကြိုးပြင်ဆင်ပြီးသားငါရဲ့ဘေးမှာမင်းရှိတော့ငါယူမိုက်စွာနဲ့လက်ကိုဆွဲဘဝတွေထူမဲ့ဘာကြောင့်ခူးမလိုက်တာလဲပြောပါအရင်ကနားထောင်ကောင်းတဲ့စကားသံတွေကိုချားခြင်းနဲ့ဘုံနဲ့မရှိတဲ့နေညစ်တဲ့ကိုဒုနဲ့ရောက်သူသွားခြင်းနဲ့လှုပ်တွေလှုပ်ပြီးစိတ်ကူးရင်အတူတူနေထိုင်ဖို့ငါတခါတလေမှမျက်နှာငယ်တဲ့ရှင်မခိုင်လို့အနောက်ချောင်းတွေပြက်ပြီလားလိန်နာညာတာရက်ပြီလားအများကပြောတဲ့မင်းသတင်းတွေကနားနဲ့မဆက်အောင်ဟတ်ချီတာငါလည်းလူငယ်တယောက်ပဲအသွေးနဲ့အသားနဲ့တီးဆောက်ထားတာဝေးကမထိုးပါနဲ့ချဲလေးဆိုတဲ့တီကောက်နာကအပြက်သက်ဒီတစ်ခေါက်ဝေးဖို့ကြောင်းကိုငါတွေးရင်မနဲ့ပြတ်တဲ့စာထဲမှာတွေးပါလိမ့်မယ်နာရေးတဲ့ယူတယ်ဘာဖြစ်လို့အဲ့ဒါလောက်တောင်ဖြစ်သွားတာလဲဘာကူမကျူးမဆိုင်ဘူးလေနဲ့တဲ့အချင်းများစွာနဲ့အကွက်တွေရွှေ့စေတခြားလူတွေနဲ့အဖြစ်မှတွေ့လဲသူ့ရဲ့ပြောမှကျွန်တော်စီမျောလို့ဝင်သွားတာတိုင်းကြောင်ကွယ်ခဲ့တာပဲနီးနာတော့ရှိနိုင်လိမ့်မယ်ပဲဒီအသေးလေးနဲ့ပဲဆက်ချင်နေတဲ့မလို့အလုံးကတာနဲ့ဒီနေ့နဲ့တော့နီးနိုင်လိမ့်မယ်တေးရင်အိမ်မက်တွေလည်းပြုတ်ခဲ့တယ်ငါဆက်တောင်းတာနေတယ်စမပြေတော့မှပြတ်သွားတယ်တဲ့ကြိုက်တဲ့ကိုရီးယားခွေလေးအောင်နင်းနေယူစီးကြနေတယ်ငါတို့မျိုးလေးမနစ်ကစောင်းနေထက်တောင်ပို့ပြီးလှနေတယ်ငါကြိုပြီးတားနေတဲ့ဂျာရီးစားတွေရှို့ပြီးထားမနေနဲ့ဒီနယ်မျိုးလေးကကောင်ပဲစိတ်ချမှာလေအဲ့ဒီမျိုးကြီးသားတွေနဲ့ဟိုးကောင်းကရမ်းမတစ်ချမ်းလင်းတယ်လားတာတဲ့ညဆိုမီးပုံပေးမှနန်းချင်းဖလဲကြမနက်ဆိုအတူရှမ်းထမင်းနဲ့စာညနေဆိုပန်းကင်းအလဲတော့နေဝင်ချိန်တွေကြည့်တယောက်ကတယောက်ပေါ်ရမ်းချစ်တဲ့ဘွားမျက်စိအောက်ကပျောက်ရှာမခံတွဲခဲ့တဲ့ကာလာမျိုးပညာရှာမမုံငါတို့ခွဲလဲနည်းနည်းပဲကြာမဆိုးလက်ကိုစုပ်ကိုင်းမျက်ရည်တဝဲဝဲနဲ့ငါတော့ငုံအဲ့ဒီတဲကစားပြီးကျွန်တော်အသက်ကွဲခဲ့တာပါဗျို့နင်ပြန်လာရင်လက်ထက်မှာလို့ကြွားပြီးရွှေတာနဲ့ဒီမျိုးကလူတွေငါ့ကိုဝိုင်းတနာကြည့်ကြည့်တာပဲအလုပ်တွေလုပ်ငါမှပတ်စံအများကြီးရှိလာတဲ့ဒီနေ့ကျငါနေစီကိုရထားကြီးစီလာမယ်